ခမီးတော်သားတော်တန်ရှင်းတော်ဝိညာဉ်တော်ဤနာမတော်မြတ်၌အာမင်ဖျားသခင်သည်တင်တို့နှင့်ရှိပါစေကိုရောဤဝိညာဉ်နဲ့လည်းရှိပါစေတန်လူကရှိထားသောကျမ်းုပ်စကားသည်အိုဖျားသခင်ကိုရောရှံအားဘုံတော်ဂုံတော်ရှိပါစေတန်လူကအခန်းကြီး16အခန်းကြီးတက်မှရှက်တာတဖန်ကိုရောသည်တပည့်တော်တို့အားမိန်တော်မူသည်မှာတခါကတထေးတူတွင်ဗန္နာဆိုးတယောက်ရှိပြီးထိုဗန္နာဆိုးသည်တထေး၏ဥစ္စာပစ္စည်းတို့ကိုဖြုံးပြီးသည့်အကြောင်းဆွဆွဲတိုင်ကြားချက်များသူ့ထံသို့ရောက်လာလေထိုအခါသူသည်ဗန္နာဆိုးကိုခေါ်၍တန်၏အကြောင်းကိုငါကြားရသည်မှာညီတို့၏တန်၏အလုံးနှင့်သက်ဆိုင်သောငွေစည်ရန်ကိုပေးတော်ကြောင်းမူကားယနေ့မှစ၍တန်သည်ဗန္နာဆိုးမလောက်ရဟုဆို၏ထိုအခါဗန္နာဆိုးကငါသခင်သည်ငါ့ကိုဗန္နာဆိုးအရာမှဖယ်ရှားလေပြီငါမိကဲ့သို့ပြုရမည်ညီထူးခြင်းဟာငါမတက်နိုင်တောင်းစားရန်လည်းငါရှက်၏ငါသည်ဗန္နာဆိုးအရာမှဖယ်ရှားခံရပြီးနောက်လူတို့သည်သူတို့၏အိမ်များတွင်ငါ့ကိုလက်ခံကြစေဟန်ညီတို့ပြုရမည်ကိုငါသိ၏ခုမိမိစိတ်ထဲ၌ဆို၏ထိုကြောင့်သူသည်မိမိ၏သခင်ပေါ်ကြွေးတန်နေသောသူများကိုတဦးစီခေါ်၍ပထမတူကတန်သည်ငါသခင်ကိုမိညာပေးဆက်ရမည်နီဟုဆိုလျင်ထိုသူကစီအချိန်တရာရှိပါသည်ဟုဆိုလေ၏ဗန္နာဆိုးကလည်းတန်၏စင်ရန်ကိုယူ၍အလင်းမြန်ထိုင်ကြည့်လင်90ဟု၍ရေးမလောဟုဆို၏ထို့နောက်သူသည်အခြားသူတစ်ယောက်အားတန်သည်မိညာပေးဆက်ရမည်နီဟုမေးလျင်ထိုသူကဂျောင်းစပါတန်တရာရှိပါသည်ဟုဆို၏ဗန္နာဆိုးကလည်းတန်၏စင်ရန်ကိုယူ၍80ဟု၍ရေးမလောဟုဆို၏သူ၏သခင်သည်ကမယိုးသားသောထိုဗန္နာဆို၏စင်ချင်းညောညံ့ညံ့ကိုချီးကျူးလေ၏အကြောင်းမူကားလောကီသားတို့သည်လောကီအမှုကိစ္စတို့ကိုဆောင်ရွက်ကြရာ၌အလင်းဤသားများထက်ပိုး၍ကျွမ်းကျင်ပါနှင့်ကြ၏ဤသည်ကခရစ်တုသခင်ဤမြတ်သောဧဝံဂေလိတရားတော်ပေသည်အိုခရစ်တုသခင်ကိုရောရှံအားချီးမွမ်းတော်မနာရှိပါစေ May the words of the gospel wipe away our sins တေခြင်းကိုဘုန်းတော်ကောင်းတော်နဲ့အောင်မြင်ရှင်မြန်ထမြောက်တဲ့ယေရှုသခင်ရဲ့ကောင်းကြီးတော်တန်တော်လွှမ်းခြုံတဲ့30ကြိမ်မြောက်တာမန်ဂျာတာရီနေ့ညခြင်းဖြစ်ပါစေလို့ဆုတောင်းမြတ်တာပူတာရင်နဲ့နှစ်ဖက်က30ကြိမ်မြောက်တာမန်တောက်ကြနေ့နှစ်ဖက်က Father ဖတ်ကြားထောက်ရှုရမယ်ဧဝံဂေလိကျမ်းစာတော်မြတ်ကတန်လူကခန်းကြီး16ခန်းငယ်1ကနေ7ထိဖြစ်ပါတယ်ဒီနေ့ကလာရဲ့ပထမဂျာတာရီနေ့ဖြစ်တယ်လို့နှစ်ဖက်အားလည်းပဲလာရဲ့ပထမတောက်ကြတယ်ဖြစ်ပါတယ်ဒါကြောင့်မလို့လာရဲ့ပထမဂျာတာရီလာရဲ့ပထမတောက်ကြလာရဲ့ပထမစနေနော်ဒီကြည်ညိုခြင်းတွေကိုလည်းပဲမမေ့မလျော့ဖြည့်ဆည်းဖို့ Father အနေနဲ့နော်ဒီတိုက်တွန်းကြပါတယ်ပထမတော့ပထမစနေကတော့ဒါပြီးခဲ့တဲ့ဘက်ကပြီးသွားပြီနော်ဒီတစ်ဘက်ကတော့ဖြင့်ပထမတော့ဂျာတာဒီနေ့ပထမဂျာတာရီနှစ်ဘက်ကပထမတောက်ကြပဲကျက်မှာတော့တယ်ဆိုတော့နောက်အဲ့မှာအဒီနှစ်ဘက်ကဖာသာတို့ဖတ်ကြားတောက်ရှုရမယ်ဧဝံဂေလိကျမ်းစာတော်မြတ်ကဘာကြောင့်လဲယူသားခြင်းအကြောင်းဘာကြောင့်မို့ဒီယူသားခြင်းဒီအကြောင်းပြောလာရတယ်လဲဆိုရင်ဖာသာပြောပြီးပါပြီနိုဝင်ဘာလတော့ဒီဟာအမိကက်လိတ်သာသနာတော်ကြီးရဲ့ဝတ်ပြုခြင်းဆိုင်ရာနောက်ဆုံးလဖြစ်တယ်လို့နော်ဒီအမိကက်လိတ်သာသနာတော်ကြီးရဲ့ဝတ်ပြုခြင်းဆိုင်ရာတစ်နှစ်တာကုန်ဆုံးမဲ့နောက်ဆုံးလဖြစ်တယ်ပြီးတော့မှဒီတလဟာကွယ်လွန်သွားတဲ့သူတွေအတွက်ဆုတောင်းပေးရမယ်လလည်းဖြစ်တယ်ဆိုတော့ကွယ်လွန်သွားခြင်းရဲ့အခြားတစ်ဖက်မှာ Father တို့ပါရှိတယ်လေစင်ရန်စကြောခြင်းဆိုတာရှိတယ်ဆိုတဲ့အကြောင်း Father တို့ခရိယန်နော် Father ခရိယန်အားလုံးလို့ပြောတော့တချို့ခရိယန်တွေကတိမ်ပြီးတော့နေကြခြင်းကောင်းကြီးအောင်ရောက်တယ်လို့အဲ့လိုပဲပြောကြတယ်ယုံကြည်လို့ရှိရင်တော်ပြီလို့ပြောတယ်
ကက်သလစ်သာသနာတော်အဲ့လိုမတော်တယ်မအောင်နော်တော်တယ်လားမတော်တယ်ဘူးလားဆိုတာစဉ်းစားကြည့်လိုက်ပေါ့ကိုသားသမီးတွေတော့မှကိုကိုဟလာနော်တခုခုမိဘဖြစ်တဲ့ကိုတခုခုစိတ်ထိခိုက်နာကြအောင်လုပ်လိုက်ပြီဆိုရင်သူတို့လေခွက်လက်ပါလို့ပြောလိုက်ရုံနဲ့မိဘမေကိုချက်တယ်အဖေကိုချက်တယ်လို့ပြောရုံနဲ့ကိုကျင်နေနိုင်သလားလို့နော်အဒီကိုဟလာဘာလို့တာလဲဆိုရင်ဒါအခွင့်အရေးယူတယ်လို့ထင်ပြီးတော့မှတကယ်လက်တွေ့ကြတဲ့ဟလာလက်တွေ့ကြတဲ့တက်တည်တစ်ခုခုကိုပြမှာပဲဒါသူတို့လည်းပဲယုံကြည်နိုင်တယ်နော်ဆိုတော့အဲ့ဒါနဲ့နော်ဒီတချို့ကပြောင်းယုံကြည်တော်ပြီဆိုပြီးတော့ကိုလောကမှာနေတာဘလို့ပဲနေနေဘလို့ပဲအသက်ရှင်ရှင်ဖခင်ကယ်ရင်ချင်းကိုပေးထားပြီးဆိုပြီးတော့မှအဲ့လိုတွေပြောကြတယ်ဒါဟာနော်ပြန်နေပြီးတော့မှစမ်းဆက်ကမယ်ဟာဒီယုံကြည်ချက်ဖြစ်ပါတယ်ဘာကြောင့်လဲဆိုရင်ကိုလုတ်တဲ့ကိုရင်ဒီအားရီကနော်ဒီအပြစ်မားတွေကဒါကိုပြန်ပြီးတော့မှဆက်ပြေရမယ်အင်မဆက်ပြေရှင်လို့ရှင်ကွာလောကမှာနေတဲ့ချိန်လေးကွာနော်မှန်မှန်ကန်ကန်ကိုရှင်းသမ်းမှုလိုအပ်တယ်တို့မဟုတ်လို့ရှိရင်နော်ဒါတွေကိုကိုဟာဘာမှဆက်ပြေကြမလို့ဘဲနဲ့ကောင်းကင်ကိုရောက်တယ်ဆိုရင်ယေရှုသခင်လောကကိုကြွလာပြီးတော့မှအနက်နာခံပြီးတော့မှအုပ်နေကြမလို့ဘူးနောက်ဆုံးတိတ်ပြီးတော့မှလူသားတွေတိတ်ပြီးတော့မှသူ့စီရောက်လာတော့မှအကုန်လုံးဝင်လို့ရိုက်သွင်းပေးလိုက်ရုံနဲ့ရတယ်နော်လားဒါကြောင့်မို့တရားတော်တိတ်ပြီးတော့မှနော်လွယ်ပေါ့ပြက်နော်ဒါမတော်တဲ့မှာနော်ဆိုတော့ Father တို့ကက်လစ်သာသနာတော့တေခြင်းရဲ့အခြားတစ်ဘက်မှာတော့နောက်ဆုံးစီရင်ခြင်းရှိတယ်လို့ယုံကြည်တယ်ဒါကြောင့်မို့အဲ့ဒီမှာအခုဘာကြောင့်မို့ဒီအကြောင်းအရာတွေကိုမင်းတို့လောကမှာနေတဲ့အချိန်မှာလောက်ခဲ့တဲ့ဒီအရာတွေဟာဖျားရှိရောက်တဲ့အခါမှာမင်းဘာဘယ်လိုလုပ်ခဲ့တယ်လဲဘယ်လိုလုပ်ခဲ့တယ်လဲဆိုပြီးမှစီရင်စစ်ကြောခြင်းကိုခံရမယ်လို့စီရင်စစ်ကြောတယ်ဒီကောင်ဟာကြောက်တယ်လို့လားကြောက်တယ်ဆိုတာကဒါကိုလောက်တာမှန်လို့နော်Father မြဲဥမာလေးပြီးပါတယ်စာကြည်တဲ့ကလေးတယောက်ကစာမွေးဘယ်တော့ဖြစ်မကြောက်ဘူးစာမကြည်တဲ့ကလေးကတော့စိတ်ပူပြီးတော့မှမအိတ်နဲ့မစားနိုင်နော်ချက်ကလာကိုဒီဒါသူကိုကြောက်တာပဲဆိုတော့ခုနော် Father တို့စီရင်ခြင်းကိုခံရမယ်မှန်တယ်ကြောက်တယ်ဆိုရင်ကိုလောက်ရမယ်လုပ်တယ်ရိုးသားမှန်ကန်ဖြောင်းဝက်နော်လားလုပ်ဖို့ဒါအရေးကြီးတယ်နော်စီရင်ခြင်းကိုခံရမလားမခံရဘူးလားရှည်ဝေးမင်းနေနဲ့တန်မာဒီခန်းကြီး25ခန်းကြီး35နေနော်45အထိနော် Father တို့ကြည့်လိုက်တဲ့အခါမှာယေရှုသခင်နောက်ဆုံးသူကသူ့ရဲ့ဖျားဘုံတော်ပြည့်နဲ့နော်သူ့ရဲ့တရားတမန်တော်တွေအချွေရန်နေနဲ့သူကြွလာတဲ့အခါမှာလူတွေကိုနော်ဒီသိုးနဲ့စိတ်ခွဲတယ်ခွဲချမယ်ပြီးလို့ရှိရင်သိုးတွေကိုပြောမယ်ငါမတဲ့ချိန်ကျွေးတယ်နော်စာလောင်တဲ့ချိန်အစာလောင်တဲ့ချိန်ကျွေးတယ်ငတ်မတဲ့ချိန်တိုက်တယ်ပြီးတော့မှအဝတ်ကြီးရှိတဲ့အခါမှာနော်ဝတ်စာပြီးတယ်နေမကောင်းတဲ့အခါမှာလာပြီးတော့ကြည်တယ်နော်ထောင်ထဲမှာနေတဲ့အချိန်မှာဒါပြီးတော့မှနော်ဒီကုညီပေးတယ်ဆိုတဲ့အကြောင်းဒါရပါလေလောကမှာကိုရှိနေတဲ့ချိန်တော့ကိုလှုပ်ခဲ့တယ်ကိုရဲ့လှုပ်ရက်တည်နေဘုရားစီရင်တာပဲစီရင်ခြင်းမရှိဘူးလို့ဘယ်လိုပြောတာတော့ဟုတ်လားစီရင်ခြင်းမရှိဘူးလို့ဘယ်လိုပြောတာတော့ဒါဆိုဒီတရားတွေကယေရှုသခင်ကဘာအတွက်ဟောတာတော့ဘာအတွက် Father တို့ကိုပေးခဲ့တာဘာအတွက်ပေးခဲ့တာအခုလည်းပဲနော်ဒီတန်လူကခန်းကြီး16ခန်းငယ်တက်ကနေရှက်ကနောက်ဆုံးချိန်မှာ Father တို့ဘာလုပ်ပါလဲစီရင်ခံရမယ်ဘာကြောင့်လဲဒီကောက်ကျက်ဆန်းနေတဲ့နော်တာဝန်ပြက်ကွက်တဲ့တာဝန်ပို့ရော်တဲ့တာဝန်လက်ဟင်းတဲ့ဒီဘန္တာဆိုကမင်းစင်ရင်နေလာခဲ့လို့သူ့ရဲ့တတိယသူ့ခေါ်လိုက်ပြီအဲ့ဒီစင်ရင်ကိုကြည့်ပြီးတော့မှစင်ရင်နော်ဒီဘာဖြစ်မှုဟလာနော်ဒီစင်ရင်ကနော်တကယ်ပဲဟလာနော်ဒီဒီယုံကြည်ရမှုမယုံကြည်ရမှုဆိုတာကိုဒါသူကအလုံးမှာစင်ရင်မှန်မမှန်ဆိုတာကိုပြန်ပြီးတော့မှစစ်ဆေးမှာဒါပါလို့ဆိုလို့ချင်တာတော့အဲ့ဒီဘန္နာစုကနော်ဒီလဆန်းကနေစပြီးတော့မှသူစင်ရင်နေရာတွေတွင်ထားတာတွေမှန်ရတာပြန်ဆက်မယ်ဒါကိုယ့်ရဲ့လက်ရက်ကိုပေါ့နော်တနေ့တာသူ့ရဲ့တာဝန်တွေကိုသူတကယ်ကြည့်ရလားမမှန်ကန်သူရေးတွင်ခဲ့လားဆိုပြီးတော့မှဒါစစ်ဆေးမှာပဲလေဒါဟာနောက်ဆုံးတော့အချိန်ကာလမှာစင်ရဆုံးဖြတ်ခြင်းကိုခံရတာမဟုတ်လို့ပါလေနော်
စီရင်ဆုံးချက်ကျင်းကိုခံအောင်မဟုတ်လို့ပါနေတိတ်လို့ရှိရင်စီရင်ကျင်းခံတော့ကောင်းကင်ကိုတန်းရောက်တယ်ဆိုတာတွေကဒါဆိုဒီတရားတွေကဘာအတွက်လဲဒီတရားတွေကဘာနော်ဒီညံသုံးလို့မှရေးထားတာမဟုတ်ကျမ်းစာထဲမှာပါတယ်ကျမ်းစာပြီးတယ်တက်တယ်နော်ထုံးလို့မွေရေလူနောက်နော်ကြိုတော့ရတယ်လို့ပြောတဲ့သူတွေပမာတယ်ဒါနောက်ဆုံးစီရင်ခြင်းကိုဆိုလိုချင်တာဒါမှမဟုတ်ဒီနော်ဒီကျမ်းစာကိုဒီနိုဝင်ဘာလမှာဖတ်ခိုင်းတယ်ဆိုတာက Father တို့ဘာလုပ်ခိုင်းတာလဲကွယ်လွန်သွားတဲ့သူတွေအတွက်ဆုတောင်းပေးရင်းနဲ့ Father တို့လည်းပဲတနေ့အဲ့လိုကွယ်လွန်ရမယ်ကိုယ့်ရင်ကွယ်လွန်သွားတဲ့သူတွေတချို့ကအစံတက်ပြန်ဆန်ပြီးတော့မှနော်အစံတက်ပြန်ဆန်ပြီးတော့မှဖះခေါ်တဲ့ချိန်ကိုစောင့်နေခဲ့တာတချို့ကမဟုတ်ရုတ်တရက်ကြီးဖះရဲ့ခေါ်ခြင်းကိုခံလိုက်ရတယ်ဘာမှမပြင်မဆင်မဲနဲ့သွားလိုက်ရတယ်ဒါတွေအားလုံးက Father တို့တက်သင်ယူစေရတယ်ဆိုတော့ကိုယ့်လက်ရောက်တဲ့အခါမှာပြန်ဆန်ပြီးတော့မှဖះခေါ်တာကိုပြန်ပြီးတော့မှထူးနိုင်ဖို့နော်ပြီးတော့မှဒီမပြင်မဆင်မဲနဲ့လောကကြီးကနေထွက်သွားတဲ့သူတွေကိုကြည့်ပြီးတော့မှသူတို့လိုဟလာနော်မပြင်မဆင်မဲနဲ့ဒုံသားကြီးအဲ့လိုဖြစ်သွားခဲ့ပြီးရှိတော့ကိုယ့်အတွက်ကရန်လေးစရာနော်ဖះရှိရောက်တဲ့အခါမှာနော်ကိုယ့်ရဲ့စီရင်ခြင်းတွေကကြီးမားနိုင်မယ်လေးလံနိုင်မယ်ပြင်းထန်နိုင်မယ်ဒါကြောင့်မို့အဲ့ဒါကိုတွေးပြီးတော့မှအခုဒီချိန်လေးကနေ့စဉ်ရက်ဆက်ကိုလောက်ရတဲ့ကိုယ့်ရဲ့လုပ်ငန်းဆောင်တာတွေအားလုံးကိုမလုပ်တာလေအတက်နိုင်ဆုံးနော်လားအမားရင်ကင်းအောင်အတက်နိုင်ဆုံးတော့ဒီလက်ဟဲချွတ်ချော်မှုကင်းအောင်အတက်နိုင်ဆုံးအပြစ်ကင်းအောင်ကိုကရှမ်းတယ်ဖို့နေထိုင်ဖို့လှုပ်ဆောင်ဖို့နော်ဒါ Father တို့ကိုတော့တရားပေးနေတာနော်ဘာကြောင့်လဲကွယ်လွန်သွားတဲ့သူတွေထဲမှာတချို့ကအဲ့လိုလူတွေ Father ရဲ့တောင်းမြတ်တော်အရန်လူအပ်နေတဲ့သူတွေရှိကြတယ်ဘာကြောင့်လဲဘာမှမတင်မစင်မဲနဲ့နော်သူတို့ကနော်သူတို့ရဲ့ဒီဘဝကိုဒီလိုပဲပေးတိတ်ပြီးတော့မှနော်ဒီအပြစ်တွေထဲမှာအမိုက်မားတွေထဲမှာနှော့ထဲမှာနှက်မနေခဲ့တယ်ဆိုတော့ဒီလူတွေဟာတော့ဆူတောင်းခြင်းကိုအရန်လူအပ်နေတယ်ဘာကြောင့်လဲသူတို့ရဲ့လုပ်ရပုံမှာမူတည်ပြီးတော့မှဖခင်စီရင်ဆုံးဖြတ်မှာနဲ့ဆိုတော့ Father တို့လည်းပဲဒီဘုရားသခင်ရဲ့စီရင်ဆုံးဖြတ်ပြင်းထန်တဲ့စီရင်ဆုံးဖြတ်ချက်ကိုနော်ဒီလွတ်မြောက်နိုင်ဖို့ရန်အတွက်ဆိုတာကဒီလက်ရှိအသက်ရှင်နေတဲ့ချိန်တွေကတနေ့ကိုယ့်ရဲ့လုံငန်းဆောင်တာတွေကိုယ့်ရဲ့ပြောဆိုတာတွေကိုယ့်ရဲ့အတွေးခေါ်တွေကိုယ့်ရဲ့ရှန်သန်မှုတွေကိုယ့်ရဲ့အကျင့်ကြံတွေကိုယ့်ရဲ့အတွေးခေါ်တွေနော်စသဖြင့်ကိုယ့်ရဲ့ယက်တည်မှုတွေနော်ဒါတွေအားလုံးကိုနော်ကောင်းဆုံးဖြစ်အောင်ဒါကိုကြိုးစားဖို့လိုတယ်ဆိုတာကိုဒါအသိပေးနေတာတတိပေးနေတာတရားပေးနေတာဒါကြောင့်မို့စီရင်ခံရမှာကိုနော်ကြောက်တယ်ဆိုရင်အခုကလေးကနေနော်စီရင်တဲ့အခါမှာမန်ကန်နဲ့ဖြောက်မန်နဲ့နော်ပေါ့ပါလေးစီရင်ချက်ချခံရဖို့အတွက်အခုလက်ရှိတက်ရှင်နေတဲ့ချိန်တွေကစူးစမ်းပြီးတော့မှအဲ့ဒီနောက်ဆုံးနေ့အချိန်ကိုတွေးပြီးတော့မှကိုကဒီချိန်မှာအကောင်းဆုံးအသက်ရှင်မှာအခုဒီချိန်မှာအကောင်းဆုံးအသက်ရှင်မယ်နဲ့သေကြမှာပဲကိုကဟာနော်လားဒုက္ခရောက်တယ်ဆိုပြီးတော့မှမငြီးပါနဲ့လာဇရုစင်ရသားလာဇရုနဲ့တထေးသားအကြောင်းကိုစဉ်းစားကြည့်လိုက်ပါနော်ဒါကြောင့်မို့ဒီကြမ်းချက်တွေကိုခုဖတ်ခိုင်းနေဆိုတာကနော်ဒီလောက်ထားတာမဟုတ်ဘူးတိုက်ဆိုင်မှုမဟုတ်ဘူးဒါတကယ်ဒီအချိန်က Father တို့အတွက်ကွယ်လွန်သွားတဲ့သူတွေအတွက်ဆူတောင်းပေးရမယ်လဖြစ်တာကြောင့်မလို့ Father တို့လည်းတနေ့ကွယ်လွန်မယ်ကွယ်လွန်တဲ့အခါမှာဘာလုပ်ခံရမှာလဲတရားစီရင်ခံရမယ်စီရင်ခံရမယ်အဲ့ဒီစီရင်တဲ့တရားကဘယ်တရားကိုအခြေခံပြီးတော့မှစီရင်လာလဲဆိုရင်ကိုယ်အသက်ရှင်တဲ့အခါတော့မှလှုပ်ခဲ့ကြံခဲ့နော်ရှင်းတန်ခဲ့ဖြတ်တန်းခဲ့နော်ယက်တီခဲ့ပြောဆိုခဲ့တွေးပေါ်ခဲ့တဲ့အဲ့ဒီအချိန်တွေအားလုံးကိုမူတည်ပြီးတော့မှပဲ Father တို့ကိုစီရင်မယ်ဆိုတဲ့အကြောင်းဒါကြောင့်မို့စီရင်ခံတဲ့အခါမှာကိုကမကြောက်မရွံ့နော်ပေါ့ပါလေးအစီရင်ခံနေတယ်ဆိုရင်လက်ရှိလောကအတ္တမှာအင်္ဂလာရှိဆုံးအသက်ရှင်ဖို့ကြိုးစားရမယ်တကယ်လို့ Father တို့ကဒီချိန်မှာဟလာနော်ဖခင်ရဲ့နောက်ဆုံးတရားစီရင်ခြင်းကိုမတွေးနိုင်မဲနဲ့ဒီချိန်မှာရှစ်မှုပျော်ပါနေပြီဆိုရင်တော့ပြန်ဒီနေ့ဒီချိန်မှာကိုယ့်ရဲ့ရှစ်မှုပေါ်ပျော်ပါခြင်းအတွက်ဖခင်နော်ဒီစီရင်တဲ့အခါကြလို့ရှိရင်တော့ဝမ်းမနေပါနဲ့ဝမ်းနဲ့ပက်လက်ကြီးမဖြစ်ပါနဲ့နောက်ပါပဲအဲ့ဒီအကြောင်းအရာကိုကျမ်းစာထဲမှာယေရှုသခင်မတော်တဲ့နာတာမဟုတ်ဘူးတော်တဲ့နာထားတယ်အဲ့တော့ကိုကပဲနားမထောင်ပဲနဲ့တော့မိုက်လုံးကြီးခဲ့တယ်ဆိုတဲ့နော်မိုက်လုံးကြီးခဲ့တာကြောင့်လို့
ကိုအဲ့လိုလက်ခံပြီးတော့မှဆက်ဖြစ်နိုင်ဖို့နော်ဆိုတော့ဘာတဲ့အနေနဲ့တော့ဘသူ့ကိုပါနော်ဒီလိုနော်ဒီကြီးလေးတဲ့စီရင်စမ်းချက်ချက်မျိုးကိုစီရင်ချက်မျိုးကိုချစေချင်ဘူးဒါကြောင့်မလို့နေ့စဉ်တက်ရှင်တဲ့အခါမှာကိုယ့်ရဲ့နောက်ဆုံးစီရင်ချက်ကိုခံရမယ်ဆိုတဲ့အဲ့ဒီနေ့ကိုတွေးပြီးတော့မှအတက်နိုင်ဆုံးကိုယ့်ရဲ့စီရင်ချက်ပေါ့ပါစေဖို့ဆုတောင်းကြစို့စူးစမ်းရှင်းသင်ကြစို့ဖျားသခင်သည်တို့နဲ့ရှိပါစေကိုယ်ရိုင်းဝိညာဉ်နဲ့လည်းရှိပါစေအလုံးစုံကိုတက်နိုင်တော်မူသောခမည်းတော်သားတော်တန်ရှင်းတော်ဝိညာဉ်တော်ဖျား၏နာမတော်မြတ်၌ကျွန်ုပ်လက်တန်ဉာဏ်၎င်းဖျား၏တန်ရှင်းသောမေတော်မာရိယာမေတော်ကျော်စောသောခင်မောနာတန်စုစေတရားတမန်ပေါင်းသူတော်သူမြတ်ပေါင်း prophet ပေါင်းတရားတော်ကြောင့်တေခံတော်သူပေါင်းသီလတဲ့ပေါင်းယဟန္တာပေါင်းတို့တောင်းလျှောက်ပေးခြင်းဉာဏ်၎င်းသင်တို့၌နတ်ဆိုးတကိုတက်တီရှိသမျှနဲ့ယောဂဘေးပြပေါင်းအထူးသဖြင့်မတရားအကြမ်းဖက်ဖက်စစ်စပိတ်စာတွေဖိနေဉာဏ်စဲနေဆက်ချင်းကြောင့်တက်ရှူသွေးခွဲရုပ်မှာပတ်ဆက်မှုများမိဘေးလေဘေးရေဘေးစစ်ဘေးသဘာဝဘေးလူရုပ်မှာတို့ဖန်တီးသောဘေးဆိုးခတ်သိမ်းမှာအမြင်ဆုံးကင်းဝေးကြရပါစေသောအာမင်ပြည်သူတရက်လုံးပါဝင်သောရေတော်ဘုံမောက်ချအေခံဉာဏ်အမှန်အောင်အောင်ပါမည်အောင်လဲအောင်နေပြီလာကြဒုယုံကြဆိုနောက်ဆုံးထိုင်အိမ်ပြန်ထိုင်2025ဒီဇင်ဘာ28ရက်နေ့မှာစတင်ကျင်းပမယ်စကမှာအကျမ်းဖက်ဖက်ဆက်မိစ္ဆာရဲ့မတရားတရားမဝင်ရွေးကောက်ပွဲကိုအားလုံးစန့်ကျင်ကြစို့